ဘုံတော်လုံးတရားကြီးမြတ်တော်မူသောဘုရားကားကိုတောင်းကိုကောနာကိုကတ္တပဂေါရမအရိမေယဘုရားငါးစု၏အမိတ်အာနာဇက်ရွှေရောဣစ္ဆာတရမိတ်တိစေကိုင်းတော်မြတ်ကြီးမှာကိုင်းတော်အဖဆရာတော်ဘုရားမြတ်၏အမိတ်အာနာဇက်သာသနာသောနမင်းကြီးလေးပါးနဲ့သွားတည်းမေတော်တို့၏အမိတ်အာနာဇက်နဲ့ငါဆရာအာနာဇက်ဖြစ်သည်မကောင်းတဲ့ဆုံးတဲ့ကိုယ်တစ်စေမြင်ဖို့အကျိုးအောင်လန်ကျမ်းသာတစ်ပါးဥစ္စာဇက်နဲ့ရောရှက်မိသားသူရောင်ခေါ်ယူမိစ္ဆာတို့တို့အဝေးတိုင်းအနည်းတိုင်းအပြည့်နဲ့အထွတ်အပေါ်သောအောက်ဆက်ခြေကောက်ဖနှောက်အန်ကျဲတောက်ခေါ်လမ်းညို့တို့ကျိတ်လိုက်တဲ့အတက်ပညာတို့ကမကောင်းသည့်လူမိစ္ဆာနတ်မိစ္ဆာအောင်လန်းမိစ္ဆာဆုံးတဲ့နတ်ကဝေတိုင်းရွာသူတိုင်းအိမ်တိုင်းမြေတိုင်းခြံတိုင်းကျမ်းမာရေးတိုင်းစီးပွားရေးတိုင်းလူမှုရေးတိုင်းဘုံကြီးလေးတက်လေကဝေမျိုး69မျိုးမောင်လုံးမောင်မြဇောကနီဇောကနာကာကနီကဝေအေးလိဆိုဆုံးမိတ်တာမိစ္ဆာအောင်လန်းတိုက်ဆက်တစ်ခုမကြံအပိုင်းပိုင်းအတစ်တစ်ပြက်စီထွက်စီရမည်ဘုရားငါးစုအမိတ်တက်စီရများအမိတ်အာနာငါဆရာအာနာဇက်မြည်သည်ခိုင်းတော်ရဲ့အမိတ်အာနာအာခံအန်တို့လွန်ဆန်ခဲ့သည်ရှိသောထိတိခန်းနေလန်းနေကြံနေပြန်နေအာခံရင်ခိုကတ်ညိတိုင်ဟဲတံမြန်တိဖြစ်စေရမည်။အုံဘုရားကမောကလူ20တရားကဗာတိကွ45တန်ခါဟုကတန်ကြောဝ60ဒိုရင်တေရတ္တာ13ကိုကျင့်သုံးစောက်တည်တော်မူသောရှင်မဟာ